မင်္ဂလာဗျာစံနေသမကျူတူလိုက်ပါတယ်တချို့ရေမွေးတွေကကျွန်တော်ကြိုက်တယ်တချို့ရေမွေးတွေကတော်တော်လေးကြိုက်တယ်တချို့ရေမွေးတွေကအရန်ကိုကြိုက်တယ်ဒီနေ့အရန်ကြိုက်တဲ့ရေမွေးတစ်ခုလာမဲအလေစာကြောင်းပြောကြရအောင် Let's get down to this ကဲဒီရေမွေးကတော်တော်လေးတော့ hype နေရပါတော့နောက်ပြီးတော်တော်များလည်းကျွန်တော်ပြောထားပြီးသား content short content လေးလုပ်ထားပြီးသားရရှိရယ်အဲ့တော့အားလုံးလည်းအရင်စိတ်ဝင်စားနေကြမွေးဒီမွေးအကြောင်းပြည့်စုံဒီမှာပြပြပေးမှာပထမဆုံးအနေနဲ့ boss က yeah standing ရော့ဒီကရွှေရောင် boss နဲ့ပေါ့နော်ဒီအပေါ်မှာအမဲရောင်ဒီအပတ်လေးပါတယ်ဒီရှေ့မှာရောင်ပေါ်ကူထီးမြင်လာလမဲအလီဆာသူကအလီဆာလို့ကြည့်ရရမယ်သူ concentration က perform ပေါ့နော်ပြီးခဲ့တဲ့ခေါက်နောက်ဆုံးတစ်ခုရောင်ပေါ်ကူထီးလမဲလေး perform ကตัวจ้ะတော့ EDP concentration ဒီ Alisa ကจ้ะတော့ perform concentration ဆိုတော့ဒီက point နည်းနည်းပုံအစီနည်းနည်းပုံများရပါတော့โอเคဒီရောက်มาသူ့ရဲ့ batch code တို့ bar code တို့အကုန်လုံးဒီရောက်มาပါတယ်ဒီအပေါ်မှာဘာမှမပါဘူးโอเคကျွန်တော်ဖွင့်လိုက်အောင်ဒီကဖွင့်ရတာနည်းနည်းလေးကြက်တယ်โอเค there you go okay.ဒီမွေးကျွန်တော်တော်တော်လေးတုံးထားပြီးသားပေါ့နော်တော်တော်ဟိုကြိုက်တယ်နောက်ပြီးဒီကန်တွေပဲခွဲပြီးတော့ကျွန်တော်အများအားစောင့်တာဖြစ်တဲ့အာရေမွေးကြည့်ပြောပလင်းကိုကြည့်လိုက်ရအောင်ပြီးတော့ပလင်းကတော်တော်လေးလှတဲ့ပလင်းပေါ့နော်ဒီ gold color မှာဒီ area အားလုံးက engraving ပုံစံဒီအနီရောင်နှီးညိုရောင်လိုမျိုးဟာ engraving ဒီက painting မဟုတ်ဘူးသူက engrave လုပ်တာဆိုတော့တော်လေးလှတဲ့ပလင်းပေါ့နော် gold color ဆိုတော့ကျွန်တော်တော်တော်လေးကြိုက်တယ်ပြီးတော့ဒီဟာကဒီနှစ်ပေါ့နော်ပြီးခဲ့တဲ့လာပိုင်းတိတ်မကြခင်မှာထွက်တာကအရန်လဲအောင်မြင်တယ်အခု single မှာတော်တော်များရောင်းတဲ့နေရာတွေမှာ stop ပြတ်တဲ့အထိကိုအရန်ရောင်းရတယ်ပေါ့နော်ဒီ first sniff မှာလူတော်တော်များကြိုက်ပြီးတော့ကျွန်တော်ဒီအာဒီ promoter ရဲ့အကောင်မောင်းပေါ့နော်ဒီ jump ကိုထေးရောင်းတဲ့ဆိုင်နေ promoter ရဲ့အကောင်လုံးကမေးကြည့်ရလူတွေကဆန်းလိုက်တာနဲ့ဒီဟာဝယ်တဲ့လူတွေကများတယ်အဲ့တော့သူတို့စီမှာတော်တော်များရောက်တိုင်းကို stop ပြတ်လေးရှိရလို့ပြန်ကြားရတယ်အဲ့တော့ဒီဟာတော်တော်လေးကို hype နေတဲ့ရေမွေးရောဒီမွေး perfume ကအားလုံးပြပါလိမ့်မယ် Quantum Beach ပေါ့နော် Quantum Beach ကတကယ်ကိုဒိဋ္ဌိကျေရှင်မွေးတွေကိုဖန်တီးထားတယ်လို့နောက်ပြီးတော့ဒီ La Mer de Parfum ကလည်းသူဖန်တီးထားတာပဲဒီကလည်း Quantum Beach ရဲ့လက်ရာအဲ့တော့ Quantum Beach ရဲ့ရှင်မွေးတွေအကြောင်းသိကျင်နေဆိုလို့ရှိရင်သူ့နာမည်ကိုဒီ Google တို့ဘက်မှာရှာကြည့်လဲသူ့ရှင်မွေးရှင်ရလန်းတဲ့ရှင်မွေးတွေကိုလောက်ထားတာပေါ့နော်ဒါက Quantum Beach ရဲ့လက်ရာဒီမွေးက size နှစ်မျိုးလာတယ်125ရယ် 75 ရယ်ပေါ့နော် 125 ကစင်ကူမှာစင်ကူဒေါ်လာ184ကျပ်အာကျွန်တော်အထင် 75 ml 150လား 130 လားအဲ့နာပတ်ဝန်းကျင်ပါဘောနော်ကျွန်တော် 75 ရဲ့အတိအကျဈေးကိုမသိဘူးဒီရဲ့အတိအကျဈေးကတော့ 184 online မှာရောဒီ site နေမှာ 184 ပေါ့နော်ဒီတော့ကျွန်တော်တို့အနှံ့အကြောင်းစပြောအောင်ပြီးတော့အနှံ့အကြောင်းမပြောခင်မှာအရင်ဆုံးပြောချင်တာတစ်ခုပါ Sanizan YouTube channel ကို subscribe လုပ်ရသေးဘူးဆိုလို့ရှိရင်လှူထားဖို့တော့အကြံပေးခြင်းနဲ့အဲ့ဒီမှာကျွန်တော်ဒီ review video အစ်စ်တွေအများအားအစောဆုံးတင်လိုက်ရှိရပါဘောနော် Facebook မှာလည်းတင်တယ်ဒါပေမဲ့အဲ့ဒီမှာအစောဆုံးတင်တယ်နောက်ပြီးတော့အဲ့ဘက်ကဒီ comment နေပါတယ်ကိုကျွန်တော်အရင်ကြီးကလူမများသေးတော့ဘောနော်တေးတေးချာလေးပြန်ပေးပြတယ်အဲ့တော့ YouTube ကို subscribe လုပ်ထားဖို့တော့မမေ့ပါနဲ့ကဲအနောက်အကြောင်းကြည့်အောင် spray ကရေလန်းနေကြည့်ကြည့် wow miss လို့မျိုးထွက်တာဘောနော်ဒီခြမ်းလိုက်လို့ရှင် miss လို့ပုံစံမျိုးထွက်တာ ooh man yeah wait one more ooh ပြောစတာပုံမှန်ကျင်မှာအရင်ဆုံးရမယ့်အနံ့က vanilla ပြောဒီရေမွေးရတကယ် okay ရဒီကဖြုတ်လာလိုက်တော့မယ်ဒီရေမွေးရတကယ်တိုင်းကတော့ vanilla ဘုံပေါ့နော် vanilla ပါမယ်ဘန်ဆွန်ပါလိမ့်မယ်ဒီထဲမှာဟန်နေပါတယ်ဒီမှာတောင်ကပင်းပါတယ်အဲ့လိုမျိုးတကယ်ချိုတဲ့နှုတ်တွေပေါ့နော်ဒါပေမဲ့သူ့ချိုတဲ့ပုံစံကဟိုအရင် sickingly ပေါ့နော်အရင် cloyingly ဖြစ်လောက်အောင်ချိုတာမဟုတ်ပဲねသူ့အနောက်ကဒီ creamy အဲ့လို lemon original vibe လေးပါတယ်ဒီကကျွန်တော်မှာ lemon original ပေါ့နော်ဒါဒီက francis corjon ရဲ့ creation တခုအရန်အောင်မြင်တယ်ဒီကောင်းရဲ့ dna ကဒီထဲမှာပါတယ်အဲ့တော့ background မှာ lemon original dna ပေါ့နော် lemon original dna တည်တဲ့အတိုင်းပဲ lavender ပါမယ် mint ပါမယ်တုံကပင်းပါမယ်ပေါ့နော် barber shop style မျိုးဒီထဲမှာလည်းအဲ့လိုပဲအဲ့ဒါတွေအကုန်လုံးက background မှာပေါ့နော်ပါတယ်ပြီးလို့ရှိရင်အဓိကရမှာတော့ vanilla အဲ့တော့ဒီနှစ်က2023က vanilla နှစ်ပေါ့နော်တော်တော်များရေမွေးတွေထွက်သမျှရေမွေးတွေအကုန်လုံးက vanilla ပါတာကိုသတိထားမိတယ်အဲ့တော့ဒီကောင်ကလည်း vanilla ဘုံ
တော့ vanilla ကိုကြိုက်တယ်ချိုရာကိုကြိုက်တယ်ဆိုလို့ရှိရင်ဒီကောင်ကတကယ်မိုက်တယ်အစပိုင်းမှာတော်တော်ချိုးတယ်ပြီးတော့ဖြန်းဖြန်းချင်းမှာတစ်ခါကျရင်စူးနိုင်တယ်အဲ့တော့စပြီးတော့သုံးမယ်ဆိုလို့ရှိရင်အချက်ရည်နည်းနည်းလျှော့ပြီးတော့အဲ့ဒီအချို့ခံနိုင်တယ်ဆိုတော့မှနောက်ပိုင်းကျလို့ရှိရင်အချက်ရည်များသုံးပါတော့ကျွန်တော်ကတော့အများဆုံးဒီမွေးကတစ်ချက်ကနေ၃ချက်အတွင်းမှာကျွန်တော်သုံးလို့ရှိရတစ်ချက်တစ်ချက်ဖြန်းလို့ရှိရင်တော့သူတော်တော်လေးကြာခံတယ်နောက်ပြီးတော့တစ်ချက်ဖြန်းလိုက်ရင်ဒီ room ကို overpower ဖြစ်သွားတာပေါ့နော်အရန် projection ကောင်းတယ် yeah အဲ့ဒီ vanilla နဲ့အတူတူသူကဒီ lamel original ပေါ့နော်အဲ့ဒါရဲ့ DNA လေးကပ်ပါလာတယ်ပြီးလို့ရှိရင်တဖြည်းဖြည်းချင်းနဲ့မှကျွန်တော်တောင်ကပင်းတို့တိုဘက်ကိုသူ့ထဲမှာပါတဲ့တိုဘက်ကိုကလည်းတော်တော်လေးကိုလှတဲ့တိုဘက်ကိုပေါ့နော်အရန် smoky ဖြစ်တာမဟုတ်ပဲနဲ့နည်းနည်းချိုမြမြတိုဘက်ကိုအဲ့တော့ honey နဲ့တိုဘက်ကိုအတွေ့ရကျွန်တော်ကိုအာ disconnect ဖြစ်သွားတဲ့ချိန်မွေးတစ်ခုဖြစ်တဲ့ nuclear pure heaven ကိုတော်လေးတတိယဒါပေမဲ့အနံ့ဟာမတူဘူးဒါပေမဲ့အဲ့ဒီမှာလဲ honey နဲ့တိုဘက်ကိုပေါ့နော်ပြားရည်နဲ့ဒီဆေးရွက်ကြီးအနံ့နဲ့ကဒီထဲမှာလဲအဲ့ဒါပဲဒါပေမဲ့ဒီကောင်ကပို့ပြီးတော့ youthful ပုံစံမျိုးဆေးရွက်ကြီးပေါ့နော်အရန်ကို serious အရန်ဆန်တဲ့လူကြီးဆန်တဲ့အနံ့မျိုးဟုတ်ပဲနဲ့ဒီကလူငယ်အရန်ဆန်တဲ့တိုဘက်ကိုမျိုးတိကျဒီရင်မွေးမှာကျွန်တော်အကြိုက်ဆုံးပေါ့နော်ကဘာလဲဆိုလို့ရှိရင်သူ projection အရန်ကောင်းတယ်အဲ့တော့တစ်ချက်လောက်ဆွတ်ထားလိုက်ရတယ်ဆိုလို့ရှိရင်တော့မှကိုတရားရောက်ရှေ့ရဖြတ်သွားတာပဲဖြစ်ဖြစ်တရားရောက်နားကိုဖက်ကနေဝင်သွားတာပဲဖြစ်ဖြစ်ကိုနာဝုန်းကနေသူ့လို့စီမှာဖုံးသွားတာပေါ့နော်အဲ့တော့ loud fragrance နောက်ပြီးတော့ robust ပေါ့နော် robust ဆိုတာအလုံးထည့်ပြည့်ရဲ့ရည်မွေးမျိုးဟိုပပပပမဟုတ်ဘူးသူကအလုံးထည့်ပြည့်ရဲ့ရည်မွေးမျိုးလုံးဝ statement ဒီကိုရောက်လာပြီဆိုတော့လုံးဝသိနိုင်စေတဲ့အနံ့မျိုးပေါ့နော် yeah ဒီရည်မွေးအရန်ကြိုက်တယ်ဘာကြောင့်ကြိုက်လဲဆိုလို့ရှိရင်ကျွန်တော်ကပုံမှန်အဖြစ် lamel original ကိုအရင်ကြိုက်တယ် ultra male ကိုအရင်မကြိုက်ဘူး label fan လည်းအရင်မကြိုက်ဘူး lamel original ကိုတော်တော်လေးကြိုက်တယ်ဒါပေမဲ့အခုနောက်ပိုင်းမှာသုံးမယ်ဆိုလို့ရှိရင် lamel ဒီ original ကနည်းနည်းလေး outdated ဖြစ်တယ်ပေါ့နော်နည်းနည်းခေနောက်ကျတဲ့အနံ့မျိုးဖြစ်နေတယ်အဲ့တော့ဒီဟာကကျွန်တော်တို့အရင်ဟို exciting ဖြစ်စရာကောင်းတယ်ဘာကြောင့်လဲဆိုတော့ဒီထဲမှာ lamel DNA ကပါနေပြီးသားဒါပေမဲ့အခုနောက်ပိုင်းဒီ modern perfumery ဒီ vanilla တို့ကျွန်တော်တို့ tobacco တို့ပေါ့နော်နောက်ပြီးကျွန်တော် tobacco လည်းတော်တော်လေးကြိုက်တယ်အော်ဒီမွေးကကျွန်တော်တို့တော်တော်လေးမိုက်တယ်တော်တော်များကိုကျွန်တော် recommend လုပ်တယ်တော်များလည်းဝယ်တယ်တော်တော်များလည်းကြိုက်ကြတယ်ပေါ့နော်ကျွန်တော်အနေနဲ့လည်းအရင်ကြိုက်တယ်ရေမွေးတစ်ခုဟိုဒီမွေးကဘယ်လို occasion မျိုးနဲ့လိုက်မလဲဆိုလို့ရှိရင်ကျွန်တော်အနေနဲ့ daily use တက်စားလို့ရှိရင်ပေါ့နော်ကျွန်တော် statement piece တစ်ခုအနေနဲ့သုံးဖို့အတွက်အကြံပေးတယ်ဒီတော့ကျွန်တော် night out ထွက်တဲ့အချိန်တွေဒီ clubbing သွားတဲ့အချိန်မှာအကုန်လုံးကရေမွေးဆွတ်လာကြတာပေါ့နော်အဲ့တည်းမှာဟိုတော်တော်များများကတော့ဒီရော server တို့ကျွန်တော်တို့ဒီ club new week တို့ပါတော့ညာတော့ဗောနော်အဲ့လိုမျိုး popular ဖြစ်ပြီးသား lure channel တို့အဲ့လိုမျိုးတွေပဲဆွတ်ကြမှာပဲအဲ့တော့ကိုကဒီယာမျိုးဆွတ်တယ်ဆိုလို့ရှင်ကိုကလုံးဝသူတို့ကို overpower ဖြစ်နေလိမ့်မယ်ဗောသူတို့ထပ်အမြဲတမ်းပို့ပြီး attention ရနေမှာဒီမွေးအရန် loud ဖြစ်တယ်အရန်ကို projection ကောင်းတယ်အရန်ကို long lasting ကောင်းတယ်တစ်ချက်ပြန်လို့ရှင်ကျွန်တော် skin ပေါ်မှာ8နာရီနဲ့10နာရီအထိခံတယ်ဗောနော်ဒီရေးပိုင်ချိုးပြီးွားရင်တော့မှဒီလက်မှာဖြန်းလိုက်ဆိုလို့ရှင်အဲ့ဒီလက်ကရေးချိုးပြီးရင်တော့မှအနားကြံ့နေသေးတယ်တော်တော်လေးကို projection on longevity ရောအရန်ကောင်းတယ်ဒီလက်မှာဖြန်းနေဆိုအစီအဝင်းကနေဖြစ်သွားပါဘောနော်တော်တော်အစီပါဝင်မှုများတယ်အဲ့တော့ occasion နေနေအခုနပြောသလိုဒီ clubbing တို့ night out တို့ကျွန်တော် statement ပုံစံလူတွေအားလုံးကြားထဲမှာနည်းနည်း attention ပိုရနိုင်မယ့်အချိန်မျိုးမှာဆိုလို့ရှိရင်ဒီဟာအဆင်ပြေနောက်ပြီးတော့ဒီဟာကျွန်တော်အတွက်တော့ယောက်ျားလေးတော်တော်အဆန်တယ်မင်းကလေးတွေကသုံးမယ်ဆိုလို့ရှိရင် blind buy တော့ safe မဖြစ်ဘူးယောက်ျားလေးတွေလည်း blind buy safe မဖြစ်ပါဘူး okay ချိုးတော့မကြိုက်ဘူးဆိုလို့ရှိရင်ချိုးတော့ကြိုက်တယ်ဆိုလို့ရှိရင်တော့ဒီက blind buy ဆော်လို့ရတယ်ဥမာ tobacco တို့ honey တို့ vanilla တို့အနံ့မျိုးတွေကြိုက်တယ်ဆိုလို့ရှိရင်ဒါက blind buy ဆော်လို့ရတယ်ဒါပေမဲ့ကျွန်တော်အနေနဲ့အရန် loud ဖြစ်တဲ့ရေမွေးတစ်ခုဖြစ်တဲ့အတွက်ကြောင့်အရန်ကိုကြီးအစမ်းပပီးအရန်ကြီးရဲ့ရေမွေးဖြစ်တဲ့အတွက်ကြောင့်မသုံးငယ်မဝယ်ခင်ပေါ့နော်စမ်းကြည့်ဖို့အတွက်အကြံပေးတယ်ပြီးရေမွေးကအခုလောလောဆယ်ကျွန်တော်တော်တော်ကြိုက်တယ်ပေါ့နော်ကျွန်တော် first ဒီ sniff မှာတော်တော်လေးကြိုက်တယ်အဲ့ဒါနဲ့ကျွန်တော်full body ဝယ်လိုက်တယ်ပေါ့နော်အဲတော့အရင်ကြီးလုံးဝ crazy ကြိုက်တာမဟုတ်သေးဘူးသိရမလားဒါပေမဲ့ first သုံးလိုက်တဲ့အချိန်မှာပေါ့နော်ကျွန်တော်အဲ့ဒီက3ချက်ကျွန်တော်ဖြန်းပြီးတော့ first wear ပေါ့နော် first wear 3ချက်ဖြန်းပြီးတော့ကျွန်တော်အပြင်သွားတာအပြင်သွားတွေ့တဲ့လူတိုင်းက compliment ပေးဘာကြောင့်လဲဆိုတော့ဒီမွေးကအရင် notice ပဲဖြစ်တယ်အဲတော့ compliment ရနိုင်တဲ့ရေမွေးဆိုတာ strong ဖြစ်တဲ့ရေမွေးတွေက compliment ရဖို့လိုတယ်ဘာကြောင့်လဲဆိုတော့တခြားလူကအနံ့ကိုယ်စီကရားလေးရှိရတဲ့အတွက်ကြောင့်ပေါ့နော်သူအရင် soft ဖြစ်တယ်အရင်ဟိုဒီ skin sample ပုံရေမွေးတွေကဘလောက်ကောင်းကောင်း compliment ရဖို့ကခက်တယ်ဘာကြောင့်လဲဆိုတော့တခြားလူကပိုအနံ့မရဘူးအဲ့တော့ဒီလိုမျိုးရေမွေးတွေမှာ wire soft wire easy ပြီးလို့ပေါ့ဆို compliment အရင်ရတယ်ဘာကြောင့်လဲဆိုရင်သူတို့ projection အရင်ကောင်းတယ်ဒီပုံကလည်းအဲ့လိုပုံစံမျိုး projection အရင်ကောင်းတယ် longevity အရင်ကောင်းတယ်အဲ့တော့ကိုက compliment ရတာမျိုးကြီးကြိုက်တယ်ပေါ့နော် compliment ရနိုင်လောက်တဲ့နေရာမျိုးတွေမှာကိုကနေရဥမာနိုင်အောင်တို့ပါဘောနော် club and ဒီအလူအများနဲ့ထိတွေ့နေတဲ့အချိန်တွေမှာဆိုလို့ရှင်ဒီမွေးတွေက compliment ရဖို့အရန်လိုတယ်ကျွန်တော်တို့တရက်ထဲမှာ compliment 5ခု6ခုရတာ oh my god this is freaking amazing you know
ပြောဒီရေမွေးကကျွန်တော်အခုလောလောဆယ်အကြိုက်ဆုံးပေါ့နော်တော်တော်လေးလဲသုံးပြင်နေတယ်အခုကျွန်တော်ထင်10 ml 15 ml တော့ကုန်သွားပြီကျွန်တော်တချို့လူတွေကိုလည်းဒီကတကယ်ချင်းတချို့ကိုလည်းကျွန်တော်ဒီကန့်ခွဲပြီကျွန်တော်ကိုယ်တိုင်လည်းဒီကန့်ခွဲထားရပေါ့နော်ပြီးတော့တော်တော်လေးကိုကောင်းတဲ့ရေမွေးတစ်ခုပြီးအခုလောလောဆယ်တော့ဈေးကနည်းကြီးရဲ့ပဲရောက်တယ်ပေါ့နော် 125 ml 184 ဆိုတော့retail ဈေးရတော့နည်းနည်းလေးကြီးနေသေးတယ်ဒါပေမဲ့discount တွေကိုရောက်တဲ့အချိန်ကျလို့ရှင်ကျွန်တော်အထင်130အဲ့နာပတ်ဝန်းကျင်လောက်နဲ့ဝယ်လို့ရလိမ့်မယ်ဒါပေမဲ့ discount တွေရောက်ဖို့ဆိုတာနည်းနည်းစောင့်ရလိမ့်မယ်ဘာကြောင့်လဲဆိုတော့ဒီကောင်ကအရင် popular ဖြစ်ပြီးတော့အခု retail မှာတင်ဟို out of stock ဖြစ်တဲ့အထိရောင်းနေရတယ်ဆိုတော့ဒီကောင်ကလုံးဝ hit ဖြစ်နေတယ်ရေမွေးအဲ့တော့ discount တွေရောက်ဖို့ဆိုလို့ရှင်နည်းနည်းလေးစောင့်ရလိမ့်မယ်ကဲပြီးဟိုစောင့်နိုင်တယ်ဆိုလို့ရှင်တော့ discount တွေရောက်တဲ့အချိန်မှာဝယ်ဖို့အတွက်အကြံပေးတယ်ကဲပြီးမစောင့်နိုင်လို့ဆိုလို့ရှိရင်တော့စမ်းကြည့်ပြီးတော့စော်ဖို့တော့အကြံပေးရပြီးတော့အားလုံးပေါင်းပြီးပြောလို့ရှိရင်ဒီမွေး solid ရေမွေးကိုက compliment ရတာကြိုက်တယ်ကိုကချိုးတဲ့ရေမွေးကြီးကြိုက်တယ်ကိုက statement piece တွေကြိုက်တယ်ဆိုလို့ရှိရင်ဒီမွေးကအဆင်ပြေလိမ့်မယ်ကိုကတိတ်ပြီးတော့လောက်ဖြစ်တဲ့ရေမွေးတွေမကြိုက်ဘူးကို skin ဆန့်ပုံစံတွေပေါ့နော်နောက်ပြီးတော့ soft ဖြစ်တဲ့အနံ့တွေပေါ့ကြိုက်တာဆိုလို့ရှိရင်တော့ဒီမွေးကိုရှောင်တင်တယ်ဒီမွေးကအဲ့လိုလူမျိုးတွေအတွက်အဆင်ပြေအောင်မဟုတ်ဘူးတခါလေခေါင်းမှာတိုက်နိုင်တယ်ပေါ့နော်ကျွန်တော်တော့အဆင်ပြေကျွန်တော်တော်တော်များများပြင်းတဲ့ရေမွေးကိုကျွန်တော်နှာခေါင်းခံနိုင်တယ်ပေါ့နော်ပြဿနာတိတ်မရှိဘူးနောက်ပြီးဒီကောင်ကလည်းကျွန်တော်အကြိုက်ဆုံးအနံ့နေတယ်မှာပါတဲ့အတွက်ကြောင့်ကျွန်တော်တို့ကတော့တော်လေးအဆင်ပြေတယ်တခြားလူတွေတော့ကတော့ချိုးတော့မကြိုက်ဘူးကျွန်တော်တို့လောက်ဖြစ်တဲ့အနံ့နေမကြိုက်ဘူးအရင် projection ကောင်းတာတွေပေါ့နော် statement piece ပုံစံမျိုးမကြိုက်ဘူးဆိုလို့ရှိရင်ဒီဟာကိုနည်းနည်းစဉ်းစားကြည့်မှဝယ်တင်တယ်ပြီးတော့ဒီမွေးရချိုးရဲ့ရေမွေးလည်းဖြစ်တယ်နောက်ပြီးအရင်လောက်ဖြစ်တဲ့ရေမွေးလည်းဖြစ်တဲ့အတွက်ကြောင့်ပူတဲ့အချိန်တွေမှာဆိုလို့ရှိရင်တိတ်အဆင်မပြေဘူးကျွန်တော်အနေနဲ့မိုးရသည်လို့ပေါ့နော်စောင်းရသည်လို့ညပိုင်းတော့တိတ်မပူတဲ့အချိန် outdoor မှာအင်းတော့မှဆိုလို့ရှိရင်တခြားလူတွေကဟိုအချိုမကြိုက်တဲ့လူတွေဆိုလို့ရှိရင်တခြားလူတွေကအနှောင့်အယှက်ဖြစ်နိုင်တယ်ဒါပေမဲ့အပြင် outdoor သွားတဲ့အချိန်တွေပါဆိုလို့ရှိရင်ဒီကောင်ကအရင်တင့်တော်တယ်အဲ့တော့ကိုကဘလို့ environment မျိုးမှာအမြဲနေနေလာတယ်ဆိုတော့ကိုချိန်ဆပြီးတော့ပေါ့နော်ဒီမျိုးဝယ်မယ်ဆိုလို့ရှိရင်ဒါတွေကိုပါချိန်ဆပြီးတော့စဉ်းစားတင်တယ်ကိုကအဲ့လို strong ဖြစ်တဲ့အနံ့မျိုးတွေမှာကြိုက်တာကိုကအဲ့လို projection ကောင်းတာတွေမှာကြိုက်တာကိုကညာဘက်တွေသုံးဖို့အတွက်ရေမွေးရှာနေတာကိုက AI ရဲ့ရာသီသုံးဖို့ရေမွေးရှာနေတာဆိုလို့ရှိရင် highly recommend highly recommendအားလုံးပဲဒီဗီဒီယိုကိုတိုင်းသက်လိုက်မယ်လို့မျှော်လင့်နေအားလုံးသိကျင်တဲ့အကြောင်းအရာတွေဒီထဲမှာအားလုံးပါမယ်လို့လည်းမျှော်လင့်နေကျွန်တော်တို့ရွန်ပိုကိုဒီရဲ့အကြိုက်ဆုံးကတော့ဒီကနံပါတ်1ဒီကောင်ကနံပါတ်2နောက်ထပ်တစ်ခုရှိသေးတယ်ကျွန်တော်ကြိုက်တာဒါပေမဲ့အဲ့ကောင်ကဝယ်လို့မရတော့ဘူးနော် flirting mode ဆိုတာအဖြူရောင်ပလင်းလင်းကျွန်တော်ပုံပြင်ရလိုက်မယ်အဲ့ဒီကောင်ကလည်းတော်တော်လေးကြိုက်တယ်ဒါပေမဲ့အဲ့ဒါ discounted ကိုဝယ်လို့မရတော့ဘူးအဲ့တော့ဒီကောင်ကကျွန်တော်တို့အခုလောလောဆယ်နံပါတ်1 choice for Jean Paul Gaultier ပေါ့နော်ကြည်နေလူတွေလည်းဒီရှောင်းပေါ်ကိုထီးရဲလမေးလိုင်းထဲမှာပေါ့နော်ဘယ်ရေမွေးကိုကိုကအကြိုက်ဆုံးလဲဘယ်ရေမွေးတွေကိုစမ်းဘူးလဲဘယ်ရေမွေးတွေကိုထပ်ပြီးစမ်းမယ်ထပ်ပြီးဝယ်မယ်လို့ဆုံးဖြတ်ထားလဲအဲ့ဒီဟာကို comment section မှာအသိပေးကြအားလုံးပဲရှင်လန်းချမ်းမြေကြပါစေ be safe and have a good sun thank you for watching